ပြည်ခဲ့တဲ့သတင်းပါတွေအတွင်းရေပေးနဲ့စိုးစိုးရွားရွားကြုံခဲ့ရတဲ့ချင်းပြည်နယ်ဟာခါမြို့မှာမြေပြိုကျမှုအနေရကကြီးမားလို့ရက်ွက်အများပြားကိုအရေးပေါ်ပြောင်းရွှေ့ဖို့လှုပ်ဆောင်နေရပါတယ်။ပညာရှင်တွေရဲ့အကြံပြုချက်နဲ့လက်တလုံးမြေပြိုနေတဲ့ရက်ွက်တွေနဲ့အနေရရှိတဲ့အပိုင်းတွေကိုဦးစားပေးရွှေ့ပြောင်းမယ်လို့ပြည်နယ်အစိုးရကပြောပါတယ်။အချိန်တွေကိုတော့ဆက်သွယ်မေးမြန်းထားတဲ့က
ဒီလိုမျိုးပြုပြီးနေအိမ်တွေပျက်စီးခဲ့တဲ့နောက်ဟာခါမြို့ဘူမိဗေဒအခြေစိုက်ကြီးရေရှမ်းသားတွေဖြစ်ခဲ့တယ်လို့ချင်းပြည်နယ်အနှံ့မှာလည်းမြေပြိုပြီးလမ်းတဒအဆောက်အုံတွေပျောက်ကျပျက်စီးတာတွေဖြစ်ခဲ့ရမှာဟာခါမြို့မှာတော့နေအိမ်တွေရာနဲ့ချီပြီးပျက်စီးခဲ့ပါတယ်။ ဒီလိုမျိုးပြုပြီးနေအိမ်တွေပျက်စီးခဲ့တဲ့နောက်ဟာခါမြို့ဘူမိဗေဒအခြေအနေကိုလေးလာစမ်းသပ်ပြီးပြောင်းရွှေ့ရေးအတွက်ပြည်နယ်အစိုးရကပြင်ဆင်နေကြောင်းချင်းပြည်နယ်အစိုးရဘဏ္ဍာရေးဝန်ကြီးဦးနန်းစမုံကပြောပါတယ်။အဲဒီကောက်စီကြီးနဲ့ပတ်သက်လို့တော့မနေ့ကဘူမိဗေဒပြင်ဆင်တဲ့လေးဦးတလေးရောက်လာတယ်။အဲလေးဦးကလည်းကလေးရနေပလမ်အာခါတက်လာကြတော့တို့အားအားရောက်ရင်အစိုးရဖွဲ့နဲ့ပ
တို့နဲ့တိုင်းပင်ပြီးတော့ကျွန်တော်တို့ကရှင်းတဲ့နေရာတွေကိုတို့တို့နဲ့ကြည့်မယ်။ဒီကူးမှဘယ်နေရာမှာနေရာစာကြည့်မယ်ဆိုတာသိရမယ်ပေါ့နော်။လောလောဆယ်မှာတော့တစ်မျိုးလုံးပြောင်းရွှေ့ဖို့တဲ့နေလို့မဖြစ်တဲ့နေရာတွေကိုအရင်ပြောင်းရွှေ့ဖို့ပြင်ဆင်နေကြောင်းလည်းဆက်ပြောပါတဲ့။အဓိကကတော့ဟိုလက်ရှိတင်ပြတဲ့ဟာလေး၊ယာယီတဲ့ဟာလေးတော့မနေသင့်တဲ့အာရုံတော့အရင်ကြောင်းရမှာပေါ့နော်။နေနေခံတာပြီးတယ်ဆိုတဲ့နေရာမျိုးတော့လောလောဆယ်ပြန်ကြောင်းချင်မှပြောင်းမှာပေါ့ဒါမဲ့ရည်စည်အတွက်တော့အားအားတွေလည်းဟိုဆက်လက်မနေတဲ့အနေထားတွေလည်းရှိတဲ့နေရာတွေလည်းရှိပါတယ်တမျိုးလုံးတော့မဟုတ်ပြီးပါဘူးတမျိုးလုံးတော့မဟုတ်ဘူးဟိုအားရရှိတဲ့နေရာတွေကိုတော့ပြောင်းကိုပြောင်းရမှာပါပြည်နယ်အစိုးရရုံးကတာဝန်ရှိသူတဦးကတော့ဘူမိဗေဒပညာရှင်တွေလေ့လာပြီးဟာခါမျိုးမှာဆက်လက်နေထိုင်ဖို့မသင့်ဘူးလို့သုံးသပ်ရင်တစ်မျိုးလုံးပြောင်းရွှေ့ဖို့လည်းဖြစ်လာနိုင်ကြောင်းနဲ့ဒီလိုပြောင်းရွှေ့ဖို့လိုအပ်လာရင်ပြည်နယ်လွှတ်တော်မှာတင်ပြဆုံးဖြတ်ချက်ရယူမှာဖြစ်ကြောင်းပြောပါတယ်။ဟာခါမျိုးကတဦးကတော့အခုလိုပညာရှင်တွေလာရောက်လေ့လာတာကိုကြိုဆိုကြောင်းပြောပါတယ်။ဘူမိပညာရှင်တွေအဲ့လိုလာတာကျွန်တော်တို့လည်းဝမ်းသာပါတယ်ဟုတ်တယ်။သူတို့ကပညာရှင်တွေဆိုတော့မေကြီးရဲ့အခြေအနေကိုဒီမှာဘလောက်ထိခံနိုင်မလဲပေါ့ဘလောက်ထိအန္တရာယ်ရှိတယ်ပေါ့အဲ့လိုမျိုးဆန်းတက်ပြီးတော့စီစုပေးတာကျွန်တော်တို့အတွက်လည်းပေါ့စိတ်ထဲမှာပို့ပြီးတော့ချမ်းသာတာပေါ့နော်ဟာခါမျိုးမှာမြေပြိုရာကြောင့်ဒုက္ခတွေ9000ကျော်လောက်ဟာမြို့ပေါ်ကဖျားကျောင်းတွေစာတင်ကျောင်းတွေနဲ့ကယ်ဆယ်ရေးစခန်းတွေမှာနေထိုင်နေကြပါတယ်ဒီရက်ပိုင်းမှာတော့ဟာခါကလေးလန်ပြန်ပွင့်သွားပြီးကားငယ်တွေစတင်ပြေးဆွဲနေပြီဖြစ်ပါတယ်စူစူဝါဝါပျက်စီးခဲ့တဲ့ဟာခါကံကောလန်းကိုတော့ပြင်ဆင်နေတဲ့အခြေအနေမှာရှိပါတယ်